အင်ဒိုနီးရှားနိုင်ငံမှာအင်ရှင်ဖြစ်လက်ခံကျင်းပတဲ့2018ခုနှစ်ဆက်ရှိချိန်မြောက်အာရှအားကစားပြိုင်ပွဲကိုပလန်ပန်မြို့ဂျကာဘာရီလိတ်ရိုယီမှာကျင်းပရမှာအမျိုးသားကရက်၄ရောက်တွဲမီတာ900ပြိုင်ပွဲမှာစေနိုင်ငံရှင်ပြရမှာမြန်မာနိုင်ငံကနောက်ဆုံးမှပန်းဝင်ခဲ့ပြီးယနေ့၄နှစ်ချိန်မှာဒုတိယအောက်စုအဆင့်ဆက်လက်ရှင်ပြရမှာအဆင့်တစ်ဆယ်သာရရှိခဲ့ပါတယ်။